ပါဒီနေ့ဖြူမှာတော့ကျွန်တော်တို့ရေးဖေ့စ်ဘွတ်ဒေါင်းလာကြလာတဲ့အများကျွန်တော်တို့ရေးဖေ့စ်ဘွတ်မှာကျွန်တော်တို့ရေးအခြားလူတွေရဲ့တပ်ပုံဗီဒီယိုတွေပြီးတဲ့အောင်မှာကောမန့်ပြပေးရရှိမှာမယ်လိုက်တွေပြရရှိမယ်ဒီလိုမျိုးကောမန့်တွေပြတာတွေလိုက်တွေပြရရဟိုကျွန်တော်တို့ရေးဘယ်လိုမျိုးပြန်ပြီးတော့ကြည့်ရှုမလဲကျွန်တော်တို့ရေးအဒီကောမန့်တွေလိုက်တွေကိုတစုတစုလေးပေးနေရမှာတွေ့နိုင်တ
ဖြစ်ဖို့လုပ်ရမယ်ဖြစ်ဖို့လုပ်ရမယ်ဖြစ်ဖို့တွေရောက်တာနဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့ ဒီမှာလွမ်းမှုဆိုဖြတ်ချလိုက်မယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရမယ်ဆိုရင်ဒီမှာဆိုရင်ယူရပစ္စည်းတော့ခရုတ်ဖေ့စ်ဘွတ်ဆိုတဲ့နေရာကိုတစ်ချက်နှိပ်လိုက်မယ်။ဒီနေရာရောက်ပြီရင်ကျွန်တော်တို့ACD IMP ဒီ Y လောင်းဆိုတဲ့နေရာကိုတစ်ချက်နှိပ်လိုက်တယ်မယ်။ဒီနေရာကိုတစ်ချက်နှိပ်လိုက်မယ်ဆိုကျွန်တော်တို့ဒီပုံစံလေးတွေ့ရမယ်။ဒီပုံစံလေးတွေ့ရမယ်ဆိုကျွန်တော်တ